Hello everyone. မင်္ဂလာပါကလေးတို့ရေ Welcome to English Level 1, Topic 1, Describing Feelings, Part 2. အင်္ဂလိပ်စာကဏ္ဍရဲ့ Level 1 ပထမဆုံးခေါင်းစဉ်ဖြစ်တဲ့ Describing Feelings ခံစားချက်များကိုဖော်ပြခြင်းဆိုတဲ့ဗီဒီယိုအပိုင်း2ကနေကြိုဆိုလိုက်ပါတယ် How are you feeling today? မင်းတို့ဒီနေ့ဘယ်လိုခံစားနေရလဲသင်ခန်းစာအသစ်မစခင်မှာအရင်ဆုံးကလေးတို့ဒီနေ့ဘယ်လိုခံစားနေရလဲဆိုတာကိုစဉ်းစားကြည့်အောင်နော်ကလေးတို့တွေကအပိုင်းတစ်ဗီဒီယိုလေးမှာသင်ခဲ့တဲ့စကားလုံးလေးတွေကိုဒီ channel နဲ့တူတူပြန်စဉ်းစားပြီးတော့ဖြည့်ကြည့်ရမယ်နော် How are you feeling today? မင်းဒီနေ့ဘယ်လိုခံစားနေရလဲ Are you happy? Are you angry?Are you excited? Are you sad? Are you tired? Or are you bored? တချို့ကတော့ဒီနေ့စိတ်လှုပ်ရှားနေလို့ I am excited အဲ့လိုလေးဖြေလိုက်မယ်နော်ကလေးတို့ရောဘယ်လိုခံစားနေရလဲဖြေကြည့်ပါဦး How are you feeling today? Yes, well done. အခုအားလုံးမှတ်မိသွားပြီဆိုတော့သင်ခန်းစာအသစ်လေးကိုစတက်ကြရအောင်နော် Let's start. Listen and repeat. နားထောင်ပြီးတော့လိုက်ဆိုပါ Help! I am scared. ကူညီပါဦးကျွန်တော်ကြောက်နေလို့ပါ It's just a mouse. ဒါကကြွက်လေးတစ်ကောင်ပါပဲ Scared. Scared. S-C-A-R-E-D. Scared. ကြောက်လန့်သောကလေးတို့ကတစ်စုံတစ်ခုကြောင့်ကြောက်တယ်လို့ခံစားနေရလို့ရှိရင် scared ဆိုတဲ့စကားလုံးလေးသုံးလို့ရတယ်ဆိုတာကိုမှတ်ထားရမယ်နော် It's hot outside. I am thirsty. အပြင်မှာနေပူလိုက်တာကျွန်တော်ရေစာနေပါတယ် Thirsty. Thirsty. T-H-I-R-S-T-Y. Thirsty. ရေစာသောကလေးတို့ကရေစာနေရဆိုလို့ရှိရင် I am thirsty. Thirsty ဆိုတဲ့စကားလုံးလေးကိုသုံးပြီးတော့ပြောရပါမယ် I am hungry. ကျွန်တော်ဗိုက်စာနေပြီ Food is ready. Come join us. အစားအသောက်တွေအဆင်သင့်ဖြစ်ပါပြီကျွန်တော်နဲ့အတူတူလာစားပါ Hungry. Hungry. H-U-N-G-R-Y. Hungry. စာလောင်သောကလေးတို့ကဗိုက်စာတယ်လို့ပြောချင်လို့ရှိရင် I am hungry. Hungry ဆိုတဲ့စကားလုံးလေးကိုသုံးပြီးတော့ပြောရမှာဖြစ်ပါတယ် I am sleepy. ငါအိပ်ငိုက်နေပြီ Me too. Let's sleep. ငါရောပဲအိပ်ကြရအောင် Sleepy. Sleepy. S-L-E-E-P-Y. Sleepy. အိပ်ငိုက်သောကလေးတွေကပင်ပန်းလို့ဖြစ်ဖြစ်ညဘက်ရောက်လို့ဖြစ်ဖြစ်အိပ်ငိုက်လာပြီဆိုရင် I am sleepy. Sleepy ဆိုတဲ့စကားလုံးကိုသုံးပြီးတော့ပြောလို့ရပါတယ် Baby, you are sick. ကလေးရယ်မင်းနေမကောင်းဖြစ်နေပြီ Sick. Sick. S-I-C-K. Sick. နေမကောင်းသော
ကလေးတို့ကနေမကောင်းဖြစ်နေတယ်လို့ခံစားရလို့ရှိရင်လူကြီးတွေကို sick ဆိုတဲ့စကားလုံးလေးသုံးပြီးတော့ပြောပြရမယ်နော်စကားလုံးအသစ်လေးတွေကိုသင်ပြီးပြီဆိုတော့အခုစပြီးလေ့ကျင့်ခန်းလေးတွေလုပ်ကြည့်ရအောင်နော် Look at the picture and answer each question ပုံလေးတွေကိုကြည့်ပြီးအဖြေဖြေပါ Look at the first picture ပထမဆုံးဥပမာအနေနဲ့ပေးထားတဲ့ပုံလေးကိုကြည့်ပါ How is he feeling သူဘယ်လိုခံစားနေရလဲဒီလိုteacher ကမေးလိုက်မယ်ဆိုရင်ကလေးတို့ကပုံလေးကိုအရင်ကြည့်ရပါမယ်ပထမဆုံးပုံလေးမှာကောင်လေးကပြုံးနေတာကိုတွေ့ရမှာပါဒါကြောင့်ဒီကောင်လေးကပျော်နေတယ်ဆိုတာကိုကလေးတို့ကသိရမှာပါဒါဆိုရင်ကလေးတို့ဖြေရမယ့်အဖြေက He is happy သူပျော်နေပါတယ်လို့ဖြေရမှာဖြစ်ပါတယ်အခုစပြီးတော့နံပါတ်1ပုံလေးကိုဖြေကြည့်ရအောင်နော် Number 1 How is he feeling? Number 2 How is she feeling? Number 3 How is he feeling? Number 4 How is he feeling? Number 5 How is he feeling? ဖြေပြီးပြီဆိုရင်အဖြေတက်ရအောင်နော် The answer for number 1 is he is scared နံပါတ်1ပုံလေးရဲ့အဖြေကတော့သူကြောက်နေတယ်ဆိုပြီးဖြေရမှာဖြစ်ပါတယ် The answer for number 2 is she is sick နံပါတ်2ပုံလေးမှာတော့သူမဟာဖျားနေတယ်လို့ဖြေရမှာပါဒီမှာကလေးတို့သတိထားရမှာကကောင်လေးတွေဆိုရင် he လို့သုံးပြီးတော့ကောင်မလေးတွေဆိုရင် she လို့သုံးရမှာကိုလည်းမှတ်ထားရမယ်နော် The answer for number 3 is he is sleepy နံပါတ်3ပုံလေးရဲ့အဖြေကတော့သူကအိပ်ငိုက်နေတယ်ဆိုတဲ့အဖြေဖြစ်ပါတယ် The answer for number 4 is he is thirsty နံပါတ်4ပုံလေးကတော့သူကရေစာနေတယ်လို့ဖြေရမှာဖြစ်ပါတယ် The answer for number 5 is he is hungry နံပါတ်5ပုံလေးရဲ့အဖြေကတော့သူကဗိုက်စားနေတယ်လို့ဖြေရမှာဖြစ်ပါတယ်အကုန်လုံးမှန်ကြရဲ့လားမှန်တယ်ဆိုရင်နောက်သင်ခန်းစာတစ်ခုသွားကြရအောင် Listen, write and choose the correct picture ကလေးတို့ကအရင်ဆုံးနားထောင်မယ်နားထောင်လို့ကြားတဲ့စကားလုံးလေးကိုရေးမယ်ပြီးရင်တော့အဲ့စကားလုံးလေးနဲ့အဓိပ္ပာယ်တူတဲ့ပုံလေးကိုရွေးပေးရမှာဖြစ်ပါတယ်နံပါတ်1ကိုတော့တီချင်နဲ့တူတူလုပ်ကြည့်ရအောင်နော် Number 1 I am sad sad ဆိုတဲ့စကားလုံးလေးကိုကြားတဲ့အတွက် S A D sad sad ဆိုပြီးတော့ကွက်လက်ထဲမှာရေးပေးရမှာဖြစ်ပါတယ် sad ဆိုတာကဝမ်းနည်းတယ်ဆိုတဲ့အဓိပ္ပာယ်ရတဲ့အတွက်ကြောင့်နောက်ဆုံးပုံလေးမှာကောင်လေးကထိုင်ပြီးတော့ဝမ်းနည်းပြနေတဲ့အတွက်နောက်ဆုံးပုံလေးကိုရွေးပေးရမှာဖြစ်ပါတယ်နားလည်သွားပြီဆိုရင်နံပါတ်1ကစပြီးတော့ကိုယ့်အကိုဖြည့်ကြည့်ရမယ်နော် Number 2 I am tired Number 3 I am sleepy Number 4 I am excited Number 5 I am scared Number 6 I am
hungry. Number 7. I am angry. Number 8. I am thirsty. ဖြည့်ပြီးပြီဆိုရင်အဖြေတိုက်ကြရအောင် Number 2. T-I-R-E-D tired ပင်ပန်းနေဆိုတဲ့စကားလုံးလေးနဲ့တူတယ်အလယ်ကပုံလေးကိုရွေးပေးရမှာဖြစ်ပါတယ် Number 3. S-L-E-E-P-Y sleepy အိမ်ငိုက်နေတယ်ဆိုတဲ့အဓိပ္ပာယ်နဲ့တူတဲ့နောက်ဆုံးပုံလေးကအဖြေမှန်ဖြစ်ပါတယ် Number 4. E-X-C-I-T-E-D excited စိတ်လှုပ်ရှားနေတယ်ဆိုတဲ့အဓိပ္ပာယ်နဲ့တူတဲ့ပထမဆုံးပုံလေးကအဖြေမှန်ဖြစ်ပါတယ် Number 5. S-C-A-R-E-D scared ကြောက်နေတယ်ဆိုတဲ့အဓိပ္ပာယ်လေးနဲ့တူတဲ့ပုံကတော့အလယ်ကပုံလေးဖြစ်ပါတယ် Number 6. H-U-N-G-R-Y hungry ဗိုက်စာရဲလို့အဓိပ္ပာယ်ရတဲ့အတွက်အလယ်ကပုံလေးကအဖြေမှန်ဖြစ်ပါတယ် Number 7. A-N-G-R-Y angry စိတ်ဆိုးတယ်လို့အဓိပ္ပာယ်ရတဲ့အတွက်အလယ်ကပုံလေးကပဲအဖြေမှန်ဖြစ်ပါတယ် Number 8. T-H-I-R-S-T-Y thirsty ရေစာတယ်လို့အဓိပ္ပာယ်ရတဲ့အတွက်ပထမဆုံးပုံလေးကအဖြေမှန်ဖြစ်ပါတယ်ကလေးတို့တွေကအားလုံးမှန်ကြရဲ့လားမှန်တယ်ဆိုရင်နောက်သင်ခန်းစာတစ်ခုကိုသွားကြရအောင် Ask your friends တငယ်ချင်းတွေကိုမေးပါဒီတစ်ခါမှာတော့ကလေးတို့တငယ်ချင်းတွေကဘယ်လိုခံစားနေရလဲဆိုတာကိုမေးပြရမှာဖြစ်ပါတယ်ဒီချက်ဥပမာအနေနဲ့မေးပြမယ်နော် How are you feeling today နင်ဒီနေ့ဘယ်လိုခံစားနေရလဲဒါဆိုရင်ကလေးတို့ရဲ့တငယ်ချင်းကပြန်ဖြေမယ် I am sad today ငါဒီနေ့ဝမ်းနည်းနေပါတယ်တဲ့ကဲဒီလိုမေးပြီးတဲ့အချိန်မှာတငယ်ချင်းတွေရဲ့အကြောင်းကို draw and write about them ပုံလဲဆွဲပြီးတော့စာလေးရေးပေးရမှာဖြစ်ပါတယ်ဥပမာကိုမေးခဲ့တဲ့တငယ်ချင်းကကောင်လေးဆိုလို့ရှိရင်ကောင်လေးပုံမှာမဲ့နေတဲ့မျက်နှာလေးဝမ်းနည်းနေတယ်ဆိုတဲ့အဓိပ္ပာယ်ပေါ်အောင်ဆွဲပေးရမှာဖြစ်ပါတယ်ဆွဲပြီးရင်တော့သူ့အကြောင်းကိုစာရေးပေးရမှာပါတငယ်ချင်းနာမည်ကတီဟာလို့ဆိုပါစို့ဒါဆိုရင် This is my friend Tiha He is sad today ဒါကတော့ကျွန်တော်တငယ်ချင်းတီဟာပါသူကဒီနေ့ဝမ်းနည်းနေပါတယ်ဒီလိုမျိုးလေးရေးပေးရမှာဖြစ်ပါတယ်ဒီတစ်ခေါက်မှာတော့တီချာကတငယ်ချင်းကောင်မလေးကိုဥပမာမေးပြမယ်နော် How are you feeling today? I am happy today. နင်ဒီနေ့ဘယ်လိုခံစားနေရလဲငါဒီနေ့ပျော်နေပါတယ်ဒီလိုလေးမေးလိုက်ပြီဆိုရင်ကလေးတို့ကကောင်မလေးရဲ့မျက်နှာမှာပျော်နေရဲဆိုတဲ့ပုံလေးပေါက်အောင်ပြုံးနေတဲ့မျက်နှာလေးဆွဲပေးရမှာပါကလေးတို့ရဲ့တငယ်ချင်းနာမည်ကသူစာဆိုပါစို့ဒါဆိုရင်ရေးပေးရမှာက This is my friend Tusa She is happy today ဒါကတော့ကျွန်တော်တငယ်ချင်းသူစာပါသူမကဒီနေ့ပျော်နေပါတယ်အဲ့လိုလေးရေးပေးရမှာဖြစ်ပါတယ်အခုပဲကလေးတို့ရဲ့တငယ်ချင်းတွေကိုတွားမေးပြီးတော့ပုံလဲဆွဲစာလဲရေးလိုက်ကြရအောင်နော် Ask your friends draw and write about them စာရေးပြီးပြီဆိုလို့ရှိရင်ဒီအပိုင်းနဲ့မှာသင်ခဲ့တဲ့စကားလုံးအသစ်လေးတွေကိုစလုံးပေါင်းရင်းနဲ့ပြန်မေးကြရအောင်နော်
Revision Part 2. Let's spell. Scared. S-C-A-R-E-D. Scared. ကြောက်လန့်သော Sick. S-I-C-K. Sick. နေမကောင်းသော Sleepy. S-L-E-E-P-Y. Sleepy. အိပ်ငိုက်သော Thirsty. T-H-I-R-S-T-Y. Thirsty. ရေစာသော Hungry. H-U-N-G-R-Y. Hungry. ဗိုက်စာသော Well done. တော်လိုက်ကြတာကလေးတို့က This is the end of the topic describing feelings. ခံစားချက်များကိုဖော်ပြခြင်းဆိုတဲ့သင်ခန်းစာလေးကတော့ဒီမှာပဲအဆုံးသတ်သွားပါပြီ Don't forget to revise all the words from part 1 and part 2. အပိုင်း1မှာရောအပိုင်း2မှာရောပါတဲ့စကားလုံးတွေကိုပြန်မေးဖို့လည်းမမေ့နဲ့နော် See you in the next videos for the new topics. နောက်ဗီဒီယိုတွေမှာသင်ခန်းစာကောင်းစဉ်အသစ်တွေနဲ့အတူတူပြန်ဆောင်ကြမယ်နော် Bye bye.